ဲ့တော့ဝေဒနာတက်လာပြီဆိုရင်ရှင်များတို့သိခံရမယ်အဲ့ဒီဝေဒနာကြီးတဲ့နောက်တော့ရှင်များတို့သိလိုက်တယ်တန်ဖိုးဖြတ်လို့မရတဲ့ကျေးဇူးရှင်ကြီးပါခုနေ့ကတော့ဟာကြိုက်တယ်ခဲတယ်ဒါကြီးကနာတယ်ဒီလိုကြီးဖြစ်ပြီးတော့ဝေဒနာတက်လာတာကိုမကောင်းမြင်စိတ်တက်ဖြစ်မနေဘူးလားနေနောက်တော့မှတ်တာလောကကြီးမှာတန်ဖိုးဖြတ်လို့မရတဲ့ဟာဒီကဘာကြီးမှာဘယ်အရာနဲ့မှမတူတဲ့မိမိကိုအကောင်းဆုံးအမောမြတ်ဆုံးအချမ်းသာဆုံးဖြစ်အောင်ဝိသိမြောက်တာအဲ့ဒီဝေဒနာပါပဲကိုကအချက်မသိတော့သမတ်သဖိုးတင်ငှက်မသိတော့ဇေယျချိုးတင်အထင်မှားနေဟာဒါကြီးကကြမ်းနေဒါကြီးကကြိုက်တယ်ဒါမကောင်းဘူးနော်အဲ့လိုဖြစ်တယ်အဲ့ဒါကြောင့်မလို့နောက်တော့သိလိမ့်မယ်ဒါကကျေးဇူးရှင်အရှင်ဖျားတို့ဟာဒီလောကကြီးမှာအခုချိန်ထိဒီဝေဒနာလောက်မြတ်တဲ့တန်ဖိုးကြီးတဲ့ယရနာလူလောကမှာဥစဉ်ရှာလို့မတွေ့ပါဘူးနော်အဲ့ဒါနောက်တော့ဘာလဲဆိုတာတွေ့လာလေဒီဝေဒနာဒီမဆင်းရဲပါဘူးအောက်ကကြိုက်တာခဲတာကြီးကဆင်းရဲသလားဟုတ်မဟုတ်တော့အဲ့ဒါလေးနောက်တွေ့လိမ့်မယ်ဒီတရားကကြောက်ခဲရေပေါ်တရားတဲ့ကြောက်ခဲရေတဲ့ကြာပေါ်လာမြောက်လာအဲပေါ်ရမယ်အရမဂေါရမဘုရားရဲ့တရားအများနဲ့မတူကြောက်ခဲရည်ရဲချာပေါ်ရအခုရှင်မြတ်ဝိညာဉ်တက်တော့မစင်းရဲဘူးလားစင်းပါချမ်းသာရမယ်အရမဘုရားရဲ့တရားမှန်ပါဘူးအခုတော့ရှင်မြတ်ဝိညာဉ်တက်တော့ချမ်းသာလာစင်းရဲလားစင်းပါအဲရည်မြုပ်တဲ့ထဲပါလေရည်ပေါ်တဲ့ထဲမှာပါလေဟုတ်ပြီနော်ရည်ပေါ်ရနောက်တော့အဲ့ဒီဝိညာဉ်တက်ကိုစိတ်ကိုထိုးထည့်စင်းရောလို့မရတော့ချမ်းသာတယ်လေအဲ့ချမ်းသာမှုကိုဖြစ်စည်းလို့မရတော့ဘူးတမက်တဖို့ရပါလို့ဤဆိုတဲ့ဖိုးစိတ်ကြီးကဖေကုထိုင်သားတယ်လို့ထိုင်သားရမယ်အရှင်များတို့သွားလေရမှာသေတဲ့အထိသေပြီးတဲ့အထိနိဗ္ဗာန်ကြီးပါသွားလိမ့်မယ်အဲ့ဒီသာသနာ့မှုကြီးကိုပေးမှာအဲ့ဒါကြောင့်မလို့ဥစဉ်အပေတကားကိုပိတ်မယ်လို့ပြောတာလေကြီးကြီးရရင်မပိတ်ဘူးလားအဲလေစုံနေတော့မရဘူးပိမ့်ပိမ့်ခေါ်လေတယ်တော့ပိမ့်မနေတော့လာလေလို့လို့မရဘူးလေကြီးကြီးယူပါလိမ့်အရင်နည်းနည်းကြီးပေးရမယ်တဲ့ဘာတွေပေးရမှာလဲတရားနဲ့ဝိရိယ